ီဇင်ဘာလ26ရက်နေ့မနက်7နာရီခွဲခန့်ကမန္တလေးမြို့မှာရှိတဲ့28လမ်း82လမ်းနဲ့83လမ်းကြားရှိဘိုးဘွားပိုင်အိမ်ခြံမြေတစ်ခုကိုကန်ထိုင်းနဲ့အစိုးရအာဏာပိုင်တွေပူးပေါင်းကာကျောင်းစုံတွေဟာမပြနိုင်ပဲအိမ်ပိုင်ရှင်တွေနဲ့အိမ်ရှိပစ္စည်းတွေကိုဆွဲချကာအိမ်ခြံမြေကိုချိတ်ပိတ်သိမ်းယူမှုတစ်ခုဖြစ်ပွားခဲ့ပါတယ်ဒီအိမ်ခြံမြေကိုဥစုစီအပါအဝင်လူရှိဦးတို့ရဲ့ဘိုးဘွားတွေက1934ခုနှစ်ကတည်းကပိုင်ဆိုင်လာခဲ့ကြတာပါ34ခုနှစ်ကဝယ်တဲ့အခါမှာကျွန်တော်ကဒီမြို့စီကုမ္ပဏီကိုဒီဟိုအခန်းငါးတာနှခန်းပေါ့နှခန်းငါးတာမြို့စီကုမ္ပဏီနဲ့ချက်သိမ်းတဲ့အခါကျတော့ကျွန်တော်ကဒီအခန်းနှခန်းကကုမ္ပဏီကချက်သိမ်းတဲ့အခါမှာအခန်းနှခန်းကပါသွားတယ်ပါသွားတော့ကုန်သွယ်ရေးကဆက်ပြီးတော့အသုံးပြုတော့ကျွန်တော်တို့လက်ကပေးခဲ့တယ်တက်လာနေ65ကျောင်းလုံးလုံး65ကျောင်းလုံးနဲ့ပေးခဲ့တယ်1980ခုနှစ်တည်းရတယ်အဲ့နောက်ပိုင်းက1984မီလောင်ခူးချာကြီးမီလောင်တဲ့အခါမှာကျွန်တော်က84မှာလဲကျွန်တော်တို့မီလောင်ပြီးနေရာချထားရေးရလဲအစင်းစစ်ပြန်လဲနေရာချထားပေးခဲ့တယ်အဲ့နေရာချထားပေးခဲ့ကြလဲအခုတို့က2001ကျတော့တတိယတဲ့ဂျင်းညာလဲ2001မှာဒီမီစင်းပေါက်မယ်လေဒီနှခန်းနဲ့သူကမြေတပွက်လုံးကိုအမီပေါက်ကျွန်တော်ကကန်းကွက်ထားရဲသားနဲ့မြေကိုအမီပေါက်ပြီးတော့အခုကျွန်တော်တို့ဒီလိုလုပ်ပါတယ်ဆိုသူတို့မြေပါဆိုပြီးကျူးကျော်တယ်ဆိုကျွန်တော်တို့အတရားမှနေထုတ်တယ်မန္တလေးတိုင်းဒေသကြီးတိုင်းဦးစီးမှုရဲ့အမိန့်နဲ့ဥယင်ဦးစီးဌာနမှဦးသားနိုင်ဦးဆောင်တဲ့ရဲဝင်ထမ်းတွေရာယကတွေကလာရောက်သိမ်းယူခဲ့ကြတာပါ1955ခုအခုသူတို့ရေးထားတဲ့ဥပဒေက1955ခုဥပဒေဒီသမ္မတကနေအမိန့်သုံးတရားမပေးဘဲဒီလိုနေထုတ်လို့မရပါဘူးဆိုတာပါလျက်နဲ့သမ္မတကလည်းစန့်ကျင်ပါတယ်ဒါကျွန်တော်တို့လည်းမတရားလုပ်ပါတယ်အခုလိုလုံချင်းကကျွန်တော်တို့အင်မတန်နဲ့နာပါတယ်မိသားစုရဲ့ဒုက္ခရောက်တယ်ဒီနားမှာပဲပြည်စည်းရအခုကိုတို့မြင်တဲ့အတိုင်းကျွန်တော်တို့ဒီလိုပုံကြီးတော့ဒီလိုလုပ်သွားတယ်ကန်ထွိုင်းနဲ့ဥယင်ဦးစီးဌာနတို့ပူးပေါင်းကဒီအိမ်ချမ်းမြေကိုရောင်းချဖို့အတွက်အိမ်ပိုင်ရှင်တွေကိုအတင်းအဓမ္မနှင်ချခဲ့တယ်လို့ဆိုပါတယ်ရက်ွက်ရစီးပြေရဥယင်ကန်ထိုင်းရပွဲသားရကုံပေါင်းပြီးဒီလိုလုပ်ကြတာကျွန်တော်တို့34ခုနှစ်ကဝယ်သားတာမိလောင်ပြီးမှစာရက်တည့်ရမရှိရင်တော့ထားပါတော့ခင်ဗျားတို့မပြနိုင်လို့ကျွန်တော်သိနေကျွန်တော်တို့အထောက်အကူကြီးပြနိုင်တာစုံပြနိုင်တယ်ဗျာအဲ့ဒါကိုသူတို့လည်းလုပ်တာသမားတို့စောင့်ပေးပါသမရစီတင်ထားပါတယ်သမရစီတင်ထားပါတယ်အဲ့ဒါကိုမစောင့်နိုင်ဘူးတဲ့မစောင့်နိုင်ဘူးတဲ့အခုစဉ်းစားတဲ့အိမ်ပိုင်ရှင်တွေဟာပြည်သူ့ဒီမိုကရေစီပါတီဝင်တွေဖြစ်ပြီးအခုလိုကြိုတင်ကြောင်းကြားခြင်းမျိုးမရှိဘဲအိမ်ပေါ်ကနှင်ချခံခဲ့ရခြင်းကြောင့်နေစရာအခက်အခဲတွေနဲ့ကြုံတွေ့နေကြရပါတယ်အိမ်ပိုင်ရှင်တွေနဲ့ပြည်သူ့ဒီမိုကရေစီပါတီဥက္ကဋ္ဌဦးတန်းထိုင်ဦးတို့မှသမ္မတဦးသိန်းစိန်နဲ့အစိုးရဌာနအသီးသီးကိုတိုင်ကြားထားပေမဲ့အခုချိန်ထိတော့စုံတရာကြောင်းပြန်ကြားခြင်းမျိုးမရှိသေးဘူးလို့သိရှိရပါတယ်ခင်ဗျာ